လုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဈေးနှုန်းလဲသက်သာပြီးတော့ချဲရလဲလွယ်ကူမြတ်ဆန်တဲ့စွန်စိတ်ရင်လေးချက်ပြပေးမှာဖြစ်ပါတယ်ရှင်အရင်ဆုံးစွန်စိတ်လေးကိုတန့်စင်ပါမယ်ရှင်ကျမကတော့အကြီးသေးခွဲထားလိုက်ပါတယ်တန့်စင်အောင်ရေးဆေးပြီးသွားပြီဆိုရင်တော့စားစွန်းနေပါမယ်ရှင်ကျမတို့ချက်ဖို့အတွက်ပြင်ဆင်ပါမယ်နော်ချက်သွန်နီကိုပပလေးပါမယ်ချက်သွန်ဖြူခင်းချင်ဒီကိုလည်းပပလေးပါမယ်ရှင်ပြီးရင်တော့ချက်သွန်နီကိုမညက်တညက်လေးထောင်းပေးပါမယ်ချက်သွန်ဖြူလည်းထောင်းပါမယ်ရှင်ငရုတ်သီးစိမ်းလေးတွေကိုခွဲချမ်းလေးချမ်းပေးပါမယ်နော်စီပူလာပြီဆိုရင်တော့ချက်သွန်နီစနွင်းထည့်ပြီးတော့စီတက်ပါမယ်ချက်သွန်နီလေးတွေရဲလာပြီဆိုရင်တော့ချက်သွန်ဖြူထည့်ပါမယ်ရှင်ချက်သွန်ဖြူလေးတွေမွေးပြီးတော့ရဲလာပြီဆိုရင်တော့ငရုတ်သီးမော်ခရမ်းချင်ဒီစားဟင်းခမုံထည့်ပြီးတော့တမအောင်မွေးပေးပါမယ်ရှင်ရေနှဲငယ်ထည့်ပြီးတော့ခဏလောက်ဖုံးအုပ်ပေးထားပါမယ်နော်ခင်းချင်ဒီလေးတွေဤသွားပြီဆိုရင်တော့ကျမတို့ကခြေပေးပါမယ်ရှင်ခင်းချင်ဒီခြေသွားပြီဆိုရင်တော့ပစုံလေးတွေထည့်ပါမယ်ရှင်ပစုံစိတ်လေးတွေကတ်မသွားအောင်လို့မကြာခဏမှုပေးပါနော်စွန်စိတ်လေးတွေကျက်သွားပြီဆိုရင်တော့ကျမတို့ငရုတ်သီးစိမ်းလေးထည့်ပေးပါမယ်ငရုတ်သီးစိမ်းလေးတွေနွမ်းလာပြီဆိုရင်တော့ကျမတို့နက်နက်မင်းလေးအုပ်ပေးပါမယ်ရှင်ခုဆိုရင်တော့အရန်ရတာရှိရဲ့စွန်စိတ်ဟင်းလေးရပါပြီရှင်ကုန်ကျစိတ်လည်းတတာပြီးတော့ချက်ရတာလည်းအရန်လွယ်ကူပါတယ်နော်အဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးပါ